Minglava, degree grade 12 physics chapter 6 effects and characteristics of sound Kanega Denganza Maligo Shimbiawame. The by Madeus Auma Bare various applications of ultrasound. The Idanon line Mumudo Domumia Jong Shimbiama Pibare, but Matakuara quality control of your E3 Sisajim Pibare. Now Namanika Brennick the ultrasound text loop your goings on. The online system Pibare, Arabino, Namadongaro, ultrasonic scalers in dentistry, or the Toyoga Kudare Kama, the online would don't be with Toa Jumia Peshala Pibare, Arabi Namalegaro, ultrasonic cleaning of your the online would don't chapido, and Bisigria Miago. Dancing ye below chin of Pibare. I be Namangaro da Sona Pibare, or being the bine that sign exercise number 5 here, now review exercise 1 and 2. Dari go Shimbia Bidoma Pibare, the John Patama Uzo, the lesson 4 ma, the ultrasound at Don Wimo, a mu go Shimbia Doma Pibare, various applications of ultrasound, one quality control, or do a yedwe. Tencho decision Pibare, or manufacturers of concrete use ultrasound to check for cracks and cavities. Or the concrete lunga below that the lunga shinigaro, Palo de resolution through long hard concrete loari, concrete doni through machide, the cracks look your adjoining cavities look for it, Lekubamia, Shimashi, Sissy and ultrasound with Domura by Pibare, who the Bonlima da ultrasound yait Kama, Adrenema, da Abin has had a coup, dreaming by Pibare, Congress Longamia, Ejamia, and Lekubamia go Sissy, and then online to go, don't beauty. Not a car, don't beauty, I got the pipe dip on a coup bomba biatre, dying the pipe dip machine. The Vienna Sarigo Cecilia Kama ultrasound don't use Cecilia Pibare. It can also be used to inspect metal pipes and measure the thickness of wooden bolts. The ultrasound of Benyama Tabido, the quality control by Nebatabi, a don't use the leso into a metal pipes to pure tatu by Dego, Cecilia and not a car. The wooden bolts to pure the Daviari to do a Dindaya Mali, a don't use the pure Pibare. Daria, the Usaga, Pobiatare, ultrasound quality control ma don't use the lunga Pibare. Arabi Namanica pregnant ultrasound text to Biore combo, or the Madua goes on there. The Ridago to assist here come ultrasound don't use the Pibare. A pregnant ultrasound test using high frequency sound waves in audible to human ears that are transmitted through the abdomen via a device called transducer to look at the inside of the abdomen. Ragabago Biole so yin going on and then online system will be pregnant ultrasound test born. 1 by 20 million a transducer look correctly. A transducer Babu Biora laser into the physical, the dynamic, the quantities, the network electrical pass, the Garigo Pian. Piang be the Pissimu Pibare, or do net total like the Napi Majana or Jane Numi and Dan Lamiago told the who the Machimes in Daga, Yatega da TV Demano le Kojara bon, or to go the goings on in Machia Dredago, Cecilia Kama, don't you? I could imagine as a transducer, a who no Lenekai Hali Pibare, with pregnant ultrasound. The echoes are recorded and transformed into video or photographic images of the baby. Now, the Majimeso in Daga, the ultrasound, the transducer, told the ultrasound at the same piano, the echo and the video, Paludaros with the video between the remote, double to Pianle video, that Cecilia Lungame Pibare, goes on down online, the same TV demands. Pedin Namia, a Gorigo Panu Biro, Gling a Ponico, video, the remote, double a Pione Bida, a Pibab, or Dine Daga, the 1 by 3 machine, the Dago, the Cecilu Yara, a Pibare, Arabi, Namadonga, ultrasonic scalers in dentistry, Lupure combo, or Dugaro da Duajuri would do the Danlango, don't be with the Peshare Lungame Pibare. Ultrasonic scalers are used. Ultrasound to remove calculus deposit from the teeth.
ဒီပုံမှာကြည့်မယ်ဆိုရင်ဒါသွားတွေမှာကျွန်တော်သူကသွားဂျိုးလို့ပြောတဲ့ calculus တွေပေါ့နော်သူတို့ဒါကန့်ညီတတ်ပါတယ်အဲ့ဒါတွေကသူတို့ကိုဖယ်ရှားတဲ့အခါမှာအရင်တုန်းကတော့ဒီလိုချစ်တယ်နဲ့ဒီတိုင်းပဲချစ်ထုတ်ခဲ့ကြပါမယ်နောက်ပိုင်းကျတော့သူ့တဲ့ပို့ပြီးတော့ကောင်းတဲ့ဒီ ultrasound wave နဲ့ရိုက်ပြီးတော့သူတို့ကွဲအက်စေပြီးတော့မှသူ့ကိုဖယ်ရှားတဲ့နည်းလမ်းပဲဖြစ်ပါတယ်အတန်လိုင်းသွားချစ်တယ်များကိုသွားများရှိသွားကျိုးများကိုဖယ်ရှားရတွင်အသုံးပြုသည်they work mechanically using high frequency ultrasound that effectively blast calculus အဲ့တော့ဒီ ultrasound တွေနော်အကျဉ်းနှုန်းမြင့်အတန်လိုင်းများကိုအသုံးပြုပြီးတော့သွားကျိုးများကိုထိရောက်စွာခွဲခြေပေးနိုင်တယ်လို့ပြောတာဖြစ်ပါတယ် The black bacteria and calculus can be flushed from the teeth by a small jet of water or antibacterial mouthwash which is ejected from the top of the scalers အဲ့တော့ဒီနေရာမှာဒီသွားကျိုးတွေကိုဖယ်တဲ့အခါမှာသူကဘာလုပ်လဲဆိုလို့ရှိရင်အဲ့တော့သွားများမှာကန့်ညီနေတဲ့ဒီဘက်တီးရီးယားပိုးများနဲ့သွားကျိုးများကိုအဲ့တော့ဒီသူ့ရဲ့ scalar ထိပ်မှာရှိတဲ့နော်တက်ဆင်ထားတဲ့စူးရှားတဲ့ရေပန်းကနေပြီးတော့ရေပန်းကနေပြီးတော့ဒါ green တန့်စင်တဲ့ဆေးပေါ့နော်အဲ့တော့သူကတော့ဒါ mouthwash လို့ပြောတာပေါ့ဒါမှမဟုတ်ရေနဲ့သူကပန်းထုတ်ပြီးဖယ်ရှားပေးနိုင်တယ်လို့ပြောတာဖြစ်ပါတယ်အခုဒီပုံလေးမှာဒါကဒီ ultrasonic scalar တစ်ခုပေါ့နော်အဲ့တော့သူ့ရဲ့ပုံကိုပြထားတာပုံမှာရှိတဲ့အပြာအောင်ဘူးလေးကတော့ဒါဒီထိတ်ကနေတခါတည်းဒီကွဲကြည့်ပြီးထွက်လာတဲ့ဒီတွားကျိုးတွေနဲ့ဘက်တီးရီးယားတွေကိုတန့်စင်ပေးတဲ့ဒါ mouthwash ပဲဖြစ်ပါတယ်အဲ့ဒါပြီးတော့နံပါတ်၄က ultrasonic cleaning လို့ပြောတဲ့ကောင်ပေါ့နော်အဲ့တော့အတန်လွန်လိုင်းကိုအသုံးပြုပြီးတော့တန့်ရှင်းရေးလုပ်ပေးတာ The transmission of high energy ultrasound may result in a setting of cavitation bubbles အဲ့တော့အတန်လွန်လိုင်းများဖြင့်မြင်မာသောစွမ်းအင်ထုတ်လွှတ်မှုသည်တုံးခါနေတဲ့ခေါင်းဘဝဘူပေါင်းငယ်များကိုဖြစ်စေသည်အဲ့တော့သူတို့ဘယ်လိုဖြစ်စေတာလဲဆိုရင်အခုဒီပုံလေးမှာခေါ်ပြထားတာကဒီ ultrasonic ဒီ host တစ်ခုကနေပြီးတော့အတန်လွန်လိုင်းတွေထုတ်လို့ပါလိမ့်မယ်အဲ့တော့သူတို့ကနေပြီးတော့သူတို့ရဲ့ဒီအတန်လွန်လိုင်းရဲ့ရက်ခတ်မှုကြောင့်ဒါပစ္စည်းတွေပေါ်မှာသူကဘာဖြစ်လဲဆိုလို့ချင်းတုံခါမှုတွေဖြစ်ပြီးတော့ဒါခေါင်းဘဝဘူပေါင်းငယ်လေးတွေဖြစ်လာတာနော်အဲ့တော့ဒီဖြစ်လာပြီးတော့ဒီလိုင်းရဲ့ရက်ခတ်မှုကြောင့်နောက်ဆုံးဒီဘူပေါင်းငယ်လေးကကြီးလာပြီးတော့သူကနောက်ဆုံးမှသူကကွဲထွက်သွားတာနော်ပေါက်ကွဲထွက်သွားတာပေါ့အဲ့လိုခွဲထွက်တာဆိုသူ့မှာကက်ညီနေတဲ့ဂျိုးတွေပါကြီးတွေပေါ့နော်အဲ့ဒါတွေပါကွာချပြီးတော့တန်ရှင်းပြုလုပ်တာပဲဖြစ်ပါတယ်အဲ့တော့ cavitation bubbles are created at sites of rare freshen အဲ့တော့ဒီကောင်လေးတွေကဘယ်ချိန်မှာဒီ cavitation bubbles လို့ပြောတဲ့ခေါင်းမဘူပေါင်းလေးတွေကဘယ်နေရာမှာဖြစ်လဲဆိုရင်ဒါကဒီ ultrasound ရဲ့ rare freshen လို့ပြောတဲ့เนาะဒီဘယ်နေရာပြန်အဲ့တော့ဒီပြန်ကားနယ်တွေမှာဖြစ်တာပေါ့အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်အဲ့တော့ဒီမှာရှိတဲ့ cavity လေးတွေကအခုပြထားတဲ့ rare freshen နေရာမှာဒီကောင်လေးတွေကတုံခါမှုကြောင့်သူကဖြစ်လာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်လေးတွေပေါက်ကွဲသွားပြီဆိုရင်တော့ဒီအလွှာဘားလေးပေါ့ကန့်ညိနေတဲ့ဒီကြီးတွေရဲ့အလွှာဘားလေးဟာဒီပစ္စည်းရဲ့မျက်နှာပြင်ကနေပြီးတော့ကွာထွက်သွားနော်အဲ့ဒီချိန်မှာသူကအတန်ရှင်းရေးလုပ်မဲ့ chemicals တွေကဒီပစ္စည်းရဲ့မျက်နှာပြင်ကိုကောင်းကောင်းသူက contact ရပြီးတော့ဒါတွေကိုအဲ့တော့တန်ရှင်းရေးလုပ်နေတာဖြစ်ပါတယ်အဲ့တော့ဒီနီးစင်ဟာဒါကဟိုတေးသေးကိုယ်ပစ္စည်းလေးတွေ remote အခေါင်းပေါက်တွေချောင်းချောင်းကြားတွေဒီလိုနေရာတွေအထိသူကတန်ရှင်းပြုလုပ်နိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီ ultrasonic cleaning ဟာသူကဒီသိငယ်တဲ့ပစ္စည်းတွေပဲဖြစ်ကြီးတဲ့ပစ္စည်းတွေပဲဖြစ်ပေါ့နော်တန်ရှင်းတာမန်အားဖြင့်ပြုလုပ်ရမလွယ်ကူတဲ့ပစ္စည်းတွေမှာအရန်ကိုအသုံးတဲ့ပါတယ်ခေါင်းပွားဘူပေါင်းငင်များသည်လိုင်းဤပြန်ကားနေရာများတွင်ဖြစ်ပေါ်ကြသည် These cavitation bubbles may displace containments from the surfaces အဲ့တော့ဒီခေါင်းပွားဘူပေါင်းလေးတွေကဒီမျက်နှာပြင်ပေါ်မှာရှိနေတဲ့ containments လို့ပြောတဲ့အညစ်အကြေးများကိုသူကဖယ်ရှားပြနိုင်တာပဲဖြစ်ပါတယ် This effect also allowed fresh chemicals to come into contact with the containments remaining on the surface to be removed အဲ့တော့ဒီအကျိုးသက်ရောက်မှုကဒါမျက်နှာပြင်ပေါ်မှာကျန်းနေတဲ့အညစ်အကြေးများကိုဖယ်ရှားရန်တန့်စင်ပေးသောဓာတုပစ္စည်းများနဲ့ထိတွေ့စေသည်လို့ပြောတာဖြစ်ပါတယ်။ပထမအားဖြင့်တော့သူကဒီမျက်နှာပြင်ပေါ်မှာဖုံးအုပ်နေတဲ့အလွှာကြောင့်သူကတန့်ရှင်းရေးဟာ chemical ပစ္စည်းတွေနဲ့ပြုလုပ်တော်လည်းပဲဒါကသိပြီးတော့ affected မဖြစ်နိုင်တဲ့အချိန်မှာအဲ့တော့ဒီကောင်လေးတွေနဲ့ဒီမျက်နှာပြင်အလွှာကိုခွဲထုတ်လိုက်ပြီးတော့သူကတန့်ရှင်းရေးပြုလုပ်ဖို့ပို့ပြီးတော့ affected ဖြစ်တာအကျိုးသက်ရောက်မှုရှိတာကိုပြောတာဖြစ်ပါတယ်။ Ultrasonic cleaning is especially effective in the cleaning of irregular surfaces or internal cavities and passageway
such as medical ultrasonic cleaner, industrial ultrasonic cleaner တော့ဒါကတော့စောစောကပြောခဲ့တဲ့အတိုင်းပေါ့နော်ဒီအတန်လွန်လိုင်းတန့်ရှင်းစေခြင်းလို့ပြောတဲ့ ultrasonic cleaning အထူးသဖြင့်ဒါ regular services လို့ပြောတဲ့ပုံမှန်မဟုတ်တဲ့မျက်နှာပြင်များဒိုရီမဟုတ်နော် internal cavities လို့ပြောတဲ့ဒီအတွင်းပိုင်းမှာရှိတဲ့ခေါင်းပေါက်တွေအတွင်းပိုင်းမှာရှိတဲ့နေရာနဲ့နောက်က passageway လို့ပြောတဲ့အချိုကြားနေရာတွေကိုတန့်စင်ရမှာထိရောက်မှုရှိတယ်လို့ပြောတာပါအဲ့တော့ဒီလိုလုပ်ငန်းတွေကိုဘယ်မှာသုံးလဲဆိုဆေးပညာဆိုင်ရာနဲ့စက်မှုလုပ်ငန်းသုံးအတန်လွန်လှိုင်းသုံးတန့်စင်စက်များမှာအသုံးပြုတာပဲဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့နံပါတ်5ကတော့ sonar လို့ပြောတဲ့ဒါကပစ္စည်းပဲဖြစ်ပါတယ်အဲ့တော့ဒီ sonar ကတော့သူကဒီတန်လိုင်းကိုသုံးပြီးတော့သူကို sound navigation and ranging ပေါ့နော်အဲ့တော့သူ့ရဲ့ဒီ sonar ကလည်းဒါတကယ်တမ်းကတော့သူ့ရဲ့အတူကောစလုံးလေးပေါ့နော်အဲ့တော့သူကအဲ့တော့ဘယ်လိုယူထားလဲ sound navigation and ranging ရဲ့အတူကော sonar လို့ခေါ်တာဖြစ်ပါတယ် It's a type of technology that was based on echoes sonar အတန်လိုင်းဖြင့်တီနီယာရှာဖွေခြင်းနဲ့အကွာဝေးတိုင်းတာခြင်းအဲ့တော့သူကဒီပဲ့တင်တဲ့များပေါ်အခြေခံပြီးအလုပ်လုပ်သည့်နည်းပညာတစ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာသူကဒီ sonar မှာဘာလုပ်လဲဆိုလို့ရှိရင်အခု ultrasonic sounds တွေကိုသူကနေထုတ်လွှတ်လိုက်လို့ရှိရင်အဲ့ဒီတွေကနော်သူကသူ target ထားတဲ့အရာဝတ္ထုတစ်ခုကိုသွားပြီးတော့ထိမှန်တဲ့အခါမှာသူကနေပြီးတော့ echo အနေနဲ့နောက်ပြန်လာလိမ့်မယ် reflect ဖြစ်လိမ့်မယ်ပေါ့နော်အဲ့ကောင်တွေကိုပြန်လဲဖမ်းယူပြီးတော့ဒါသူကဘယ်နားမှာရှိတယ်လဲအကွာအဝေးဘယ်လောက်ရှိတယ်လဲအဲ့တော့ sound navigation and ranging ကိုပြုလုပ်ပေးတဲ့ပစ္စည်းပဲဖြစ်ပါတယ် It is used by ships for navigation at sea duty and to detect positions of other vessels အဲ့တော့ဒီပုံမှာပြထားတဲ့အတိုင်းပေါ့နော်ဒါအပေါ်မှာရှိတဲ့ဒါသင်္ဘောကနေပြီးတော့ sonar line တွေကိုလွှင့်လိုက်ပြီးတော့အောက်မှာရှိတဲ့ဒါဒီငုတ်သင်္ဘောပေါ့နော်သူရှိကိုရောက်တဲ့ခါမှာသူကနေပြန်လာတဲ့ပြန် line တွေ reflective waves တွေအဲ့ဒီကောင်တွေကို detect လုပ်ပြီးတော့သူတို့ရဲ့ဒီနေရာကိုထောက်လှမ်းတဲ့လုံးပစ္စည်းပဲဖြစ်ပါတယ်၎င်းကိုပင်လယ်အတွင်းသင်္ဘောများဤဒီနေရာတရှိရာနေရာနဲ့အခြားသင်္ဘောများဤဒီနေရာကိုထောက်လှမ်းရာတွင်အသုံးပြုသည်အဲ့ဒါပြီးနောက်တစ်ခါဒီ sonar ကိုအသုံးပြုတဲ့ example တစ်ခုကတော့ for example the depth of the sea or the positions of the shoals of fish can be found by sending out a signal a pulse of sound from the transducer that is transmitter and noting the time interval of the reflected signal the echo to receive as shown in figures အဲ့တော့ဒီပုံမှာဒါသင်ဥစ္စာမှာဖော်ပြထားတဲ့ပုံပဲပေါ့နော်အဲ့တော့သူကပုံမှာရှိတဲ့ဒီသင်္ဘောကနေ transducer ကနေပြီးတော့ ultrasound pass တွေကိုထုတ်လွှတ်လိုက်လို့ရှိရင်အဲ့ဒီ pass တွေကဒီရေအောက်ကျမ်းပြင်ကိုထိနော်ထိပြီးတော့ကျမ်းပြင်ကနေပြန်တက်လာတဲ့ echo လို့ခေါ်တဲ့ reflected ultrasound တွေကိုပြန်လဲပြီးတော့ digital ဖမ်းယူမယ်ဖမ်းပြီးတော့ဒီနှစ်ခုသူတို့ကြာတဲ့အချိန်ပေါ့နော်ထုတ်လွှတ်လိုက်တဲ့အချိန်ကနေပြန်လဲဖမ်းယူမိတဲ့အချိန်အဲ့ဒီအချိန်ပိုင်းကိုတိုင်းတာပြီးတော့ဒါအနက်ကိုအကွာတနည်းပြောရင်အကွာဝေးသင်္ဘောနဲ့ကျမ်းပြင်နဲ့အကွာဝေးပေါ့နော်သူ့ကိုတိုင်းတာယူတာဖြစ်ပါတယ်အဲ့တော့ဒါအနက်တွေကိုတိုင်းနေပြီးသူကဘာလို့လဲသူကရှာဖွေနိုင်သေးဆိုငါးအုပ်တွေပေါ့နော်အဲ့တော့ဒီငါးအုပ်တွေဘယ်နားမှာရှိတယ်လဲဒါငါးဖမ်းသင်္ဘောတွေမှာဒါသုံးများတဲ့တစ်ခုပဲဖြစ်ပါတယ်အဲ့တော့ငါးဟုတ်ရှိရာနေရာကိုသူကလည်းဒီ sonar ကိုအသုံးပြုပြီးတော့ရှာဖွေနိုင်တာပြောတာဖြစ်ပါတယ်အဲ့တော့ဒီမှာဥမာအဖြစ်ပင်လေရင်မျက်နှာပြင်အနက်ဒိုရီမို့ငါးအုပ်များဤတရှိရာကို sonar ဖြင့်အတန်လိုက်ပြများကိုအချက်ပြဖြစ်ထုတ်လွှတ်ပြီးပြန်လည်ရောက်ရှိလာသောပဲ့တင်သံများဤကြာခြင်းကိုမှတ်သားပြီးတော့ဒါတွက်ချက်ရှာဖွေနိုင်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါတွေဟာဘဇုရဲ့အသုံးပြုပုံမှာ ultrasonic ဒီ sound ရဲ့နော်ဒီ ultrasound ရဲ့အသုံးပြုပုံတွေကိုသင်ယူစာအုပ်ကဖော်ပြထားတာပဲဖြစ်ပါတယ်အဲ့ဒါပြီးတော့ဒီဘိုင်းနဲ့သက်ဆိုင်တဲ့သင်ယူစာအုပ်မှာဖော်ပြထားတဲ့ example 6ကိုရှင်းပြပါမယ် example 6 က elephants communicate over long distance up to 4 km using sound with fundamental frequency as low as 15 Hz. Rhinoceros use frequencies down to 10 Hz. Why are elephants able to talk to one another over such a long distance? Can rhinoceros be able to communicate over long distance further than 4 km? Why? အဲ့တော့သူကပု္ပ္ပာကပြောထားတာကဒါဆင်းလို့ဒီ10 Hz များထိချိန်နှုန်းနေတော့အတန်များကိုအသုံးပြုပြီးတော့ဝေးကွာတော့အကွာဝေး4 km အထက်ထိဆက်သွယ်နိုင်ကြတယ်အဲ့တော့ဒီ15 Hz ဆိုတာကဒါ audible range ရဲ့အပြင်ဘက်မှာရှိအဲ့တော့သူက
the audible range က20ကနေ20,000 hertz ဆိုတော့ဒီ15 hertz ကအဲ့တော့သူက infrasound နဲ့မှာပါအထုံးနည်းတူပဲကြက်နေကြသူ့တောင်ပိုနေနေတယ်10 hertz အဲ့ဒီနေနဲ့ချိန်လို့များကိုအသုံးပြုတာနော်အဲ့တော့ဒီတန်တွေကိုလူတွေကတော့ပဲကြားပါနော်သူက audible range ရဲ့အပြင်ဘက်မှာရှိနော်အဲ့ဒါပြီးတော့မေးခွန်းကမေးတာကအဖက်ကြောင့်ဆင်များသည်ထို့မြဝေးကွာသောကွာဝေးထိဆက်သွယ်ပြောဆိုနိုင်ရပါသလဲနံပါတ်1ကကျန်းတို့ဟာဆင်ဒီဆက်သွယ်နေတဲ့4 km ထက်တောင်ပိုဝေးတဲ့ကွာဝေးထိဆက်သွယ်နိုင်ပါသလားလို့မေးတယ်နော်ပြီးလို့ရှိရင်ဒါဟာဘာကြောင့်အဲ့လိုဖြစ်တာလဲဒါလေးကိုမေးထားတာဖြစ်ပါတယ်အဲ့တော့သူ့ကိုဖြေဖို့အတွက်နံပါတ်1ဖြေရနော် infrasound wave that is frequency less than 20 hertz have long wavelength နော်သူကအခုဒီမှာပြောတဲ့ဆင်းနေကြက်နေအသုံးပြုတာကဒါ infrasound ပေါ့နော်အဲ့တော့သူတို့ကသူ့ရဲ့ frequency ကလည်းနည်းတဲ့အတွက်ကြောင့်သူ့ရဲ့ wavelength ကရှည်မှာဖြစ်ပါတယ် and are thus able to travel over long distance အဲ့တော့ဘာဖြစ်လို့ဒီလိုဆင်းနေကအဝေးဆက်သွယ်နိုင်တာလဲဆိုရင်သူတို့အသုံးပြုတဲ့ဒီ sound wave တနည်းပြောရင် ultra sound wave ပေါ့နော်သူကလှိုင်းလျာသူကသိရှည်တာပေါ့နော်သူက frequency နည်းတဲ့အတွက်ကြောင့်အဲ့ဒါကြောင့်သူကအဝေးထိသူကဆက်သွယ်နိုင်တာလို့ဖြေတာဖြစ်ပါတယ် so elephants are able to talk using frequencies as low as 50 hertz over long distance that is up to 4 km ဒါက number 1ရဲ့အဖြေပါအဲ့တော့ number 2ကြလို့ရှိရင်တော့သူကဒီကြက်နေပေါ့နော်သူတို့ကကြတော့သူတို့သုံးတာကဆင်ထက်တောင်ပို့ပြီးတော့ဒီချိန်လုံးကနှိမ့်နေပေါ့နော်10 hertz တိရှိတယ်အဲ့ဒါဆိုရင်သူက wavelength ကလည်းဒီဆင်းနေအသုံးပြုတဲ့ frequency ထဲသူကနည်းနေတဲ့ကြောင့်သူ့ရဲ့ wavelength ကပိုများလာဆင်းနေထဲပိုများလာမှာဖြစ်တယ်ဒါကြောင့်မလို့သူကဆင်းနေဆက်သွယ်နိုင်တဲ့4 km ထက်တောင်ပိုဝေးတဲ့အကွာဝေးထိဆက်သွယ်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်နံပါတ်2ရဲ့အဖြစ် rhinoceros can be able to communicate over long distance further than 4 km because the lowest frequency they produce is 10 hertz which is less than 50 hertz and longer wavelength. Infrasound waves which have lower frequency and longer wavelengths are able to travel longer distance with less attenuation. အဲ့တော့သူတို့ဟာဒီ infrasound waves တွေပေါ့နော်သူတို့က frequency ကလည်းပဲနှိမ့်နေ frequency နှိမ့်တော့သူကဘာဖြစ်တုံးဆိုလို့ရှိရင်လိုင်းလျာပိုရှည်နော်လိုင်းလျာပိုရှည်တဲ့ကြောင့်သူတို့ကဝေးကွာတဲ့အကွာဝေးတွေထိသူတို့ရဲ့ attenuation လို့ပြောတဲ့အားပြော့ပြက်ပြက်ချင်းသူကနဲတာပေါ့နဲတော့ကြတာတွေကိုသူတို့အဝေးထိရောက်တယ်နော်အဝေးကနေသူတို့ချင်းကြားရပြီးတော့ဆက်သွယ်နိုင်တာဖြေတာပဲဖြစ်ပါတယ် therefore rhinoceros can be able to communicate over long distance further than 4 km အဲ့တော့ဒါဒီဘိုင်းမှာပါတဲ့ example တွေအဖြေများပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့ဒီဘိုင်းလေးမှာရှိတဲ့ review exercise လေးတချို့ကိုလည်းရှင်းပြပါမယ်ပထမတစ်ခုကတော့ review exercise number 1မှာwhy can infrasound not be heard by human အဲ့တော့ infrasound လို့ပြောတဲ့ဒီအသံ outline တွေပေါ့ဘာဖြစ်လို့လူတွေမကြားတာလဲဒါကတော့ရှင်းပါတယ်လူတွေကြားနိုင်တဲ့ audible range ရဲ့အပြင်ဘက်ကိုရောက်နေလို့ပဲဖြစ်ပါတယ်နော်ဒါကြောင့်မို့လို့ဒီပုံမှာကြည့်မယ်ဆိုရင်လူတွေဟာဘယ်လောက်ပဲသူကကြားနိုင်လဲဆိုရင်ပုံမှာကြည့်ရင်20ကနေ20,000 hertz ပဲဖြစ်ပါတယ်နော်အဲ့ဒီ20 hertz ရဲ့အောက်ကိုသူကနော်ဒီနှိမ့်နေတဲ့ကောင်တွေကို infrasound လို့ခေါ်တာပါအဲ့တော့ဒီပုံမှာကြည့်ရင် infrasound တွေကိုဒီပုံအရပေါ့နော်တခွေးရလည်းပဲကြားနိုင်တယ်ပေါ့နော်နောက်တစ်ခါဆင်းနေလဲကြားနိုင်တာ human cannot hear infrasound because it refers to sound wave which frequency below the range of human hearing typically below 20 hertz အဲ့တော့သူဟာဒီလူတွေရဲ့ဒီ audible range မှာ lower limit ဖြစ်တဲ့20 hertz တဲ့သူကနေတယ်အဲ့ဒါကြောင့်လူတွေမကြားတာပဲဖြစ်ပါတယ်ဒီဘိုင်းလေးဖြစ်ပါအဲ့ဒါပြီးတော့နောက်တစ်ခုက review exercise number 2ပါ piezorizers transducer produces ultrasound at a frequency of 10 megahertz calculate the wavelength of this ultrasound in blood if the speed of ultrasound in blood is 1560 meter per second အဲ့တော့ဒီမှာပု္ပ္ပစာကပြောတာကဒီ piezoelectric transducer ပေါ့နော်သူကနေပြီးတော့ transduce လုပ်လိုက်တဲ့ကောင်အဲ့တော့သူ့ရဲ့ချိန်နှုန်းက frequency က10 megahertz ရှိတယ်လို့ပြောတာ10 megahertz ဆိုတာကသူကဘယ်လောက်ရှိလဲဆိုလို့ရှိရင်10 megahertz ကဒါလူတွေကြားနိုင်တဲ့ audible range တဲ့ပို့ပြီးတော့အများကြီးမြင့်အဲ့ဒီကောင်ကဒါကြောင့်အဲ့လိုမြင်နေသူကအသံလွန်လှိုင်းပေါ့ ultrasound ပေါ့နော်အဲ့10 megahertz ရှိတော့အသံ
အတန်လွန်လှိုင်းဒီမှာရိုက်ထားတာနည်းနည်းလေးမှားနေတာပေါ့နော်အတန်လွန်လှိုင်းဖြစ်ရထုတ်လွှတ်သည်သွေးအတွင်းမှာရှိတဲ့အတန်လွန်လှိုင်း၏အမြန်သည်အဲ့တော့1560 meter per second ဖြစ်ပါကထိုလှိုင်းလျားကိုတွက်ပေးပါလို့မေးထားတာဖြစ်ပါတယ်အဲ့တော့ဒါလေးကတော့တကယ်တမ်းကတော့ရှင်းလေးပါပဲเนาะ frequency f နဲ့ velocity v တို့ကိုပေးတာနော်ပေးပြီးတော့ wavelength lambda ကိုတွက်ခိုင်းတာအဲ့တော့သူ့ကိုတွက်ဖို့အတွက်ကတော့ wave equation ကိုသုံးပြီးတွက်ရင်ရပါတယ်ဒါကြောင့်မလို့ပေးထားချက်မှာရှိတဲ့ frequency က10 megahertz နောက်သူ့ကို hertz ပြောင်းလိုက်မယ်ဆိုရင်10 into 10 to the power 6 therefore that is equal to 10 to the power 7 hertz ပဲဖြစ်ပါတယ်နောက် speed v ကတော့သူက1560 meter per second မှာเนาะအဲ့တော့ wavelength lambda ကိုမေးထားပါတယ်ဒါကြောင့်မလို့ wave equation v is equal to f lambda ကိုသုံးမယ်အဲ့တော့ lambda is equal to v divided by f ပါအခုအပေါ်မှာပေးထားချက်မှာရှိတဲ့တန်ဖိုးများကိုအစားသွင်းပြီးတွက်မယ်ဆိုရင်တော့သူရဲ့လှိုင်းလျာဟာ frequency အလွန်မြင့်တယ်လို့ပဲလှိုင်းလျာကအလွန်တိုးတဲ့လှိုင်းလျာသူဘယ်လောက်ရှိတော့156 micrometer မြပဲရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ဒါ review exercise number 2ရဲ့အဖြေပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီအပိုင်းမှာ textbook ကပေးထားတဲ့ဒီ keywords လေးတွေပေါ့ပထမတစ်ခုက range of audability အဲ့တော့သူကဒီကြားနိုင်တဲ့ဒီအတန်ရဲ့ဒါခွင်ပဲလှိုင်းခွင်ပဲဖြစ်ပါတယ်အဲ့တော့သူကlower limit က20 hertz ဖြစ်ပြီးတော့ upper limit က20,000 hertz ပါနောက်တစ်ခုက infrasound အတန်အောင်လှိုင်းမှာသူက lower than 20 hertz ဖြစ်ပါလိမ့်မယ် ultrasound ကတော့အတန်လွန်လှိုင်းပေါ့နော်သူကတော့ higher than 20,000 hertz ဒါတွေကို keywords နေနဲ့ပေးထားတာဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာလေးကိုဒီလောက်ကလေးနဲ့ပဲရန်နာထားပါမယ်အားလုံးပဲကြမ်းမှချမ်းသာကြပါစေ